ကိုဗစ်လွန်ကာလလက်လီလက်ကားလုပ်ငန်းကဏ္ဍမှာစမ်းသစ်တဲ့ထုတ်ကုန်တွေနဲ့ပုံစံသစ်တွေတိုးမြင့်မိတ်ဆက်ပေးနိုင်မှုဆောင်ရွက်သွားမယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတန်းမြင့်ကပြောပါရယ်။ဩဂတ်လ1ရက်နေ့က UMSCCI မှာအကြံတဲကြမှသည်လက်လီလက်ကားကဏ္ဍအခွင့်အလမ်းစီတို့ခေါင်းစဉ်နဲ့ပြုလုပ်တဲ့လက်လီလက်ကားရောင်းချမှုဆိုင်ရာဖိုရမ်မှာပြောကြားခဲ့တာပါ။ဒီဖိုရမ်ကနေကိုဗစ်လွန်ကာလမှာလက်လီလက်ကားရောင်းချမှုဆိုင်ရာအလားအလာကောင်းတွေပေါ်ထွက်လာရင်းနဲ့ဒီကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ရှေ့ဆက်လှုပ်ဆောင်တဲ့အချက်တွေကိုဝိုင်းဝန်းဆွေးနွေးအပြေချကြတာပါ။ဒါအပြင်ကိုဗစ်ကာလအတွင်းစားသုံးသူဝယ်လိုအားကျဆင်းနေတာကိုလည်းပြန်လည်ကောင်းမွန်လာရေးအထောက်အကူပြုနိုင်ရေးအတွက်လည်းရည်ရွယ်တယ်လို့သိရပါပါခင်ဗျာ။